ဟယ်လိုမင်းမင်္ဂလာပါဒီဗီဒီယိုမှာတော့နိုင်ငံတကာနိုင်ငံဆိုတာကဘာလဲနိုင်ငံတကာနိုင်ငံဖြစ်ဖို့ဘယ်ချက်တွေလိုအပ်မလဲဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်ပထမဆုံး World State နိုင်ငံတော်ဆိုတာဘာလဲဆိုတဲ့မေဂိုလီကနေစပြီးကိုယ့်ကိုစဉ်းစားလိုက်ကြရအောင်နိုင်ငံဆိုတဲ့အတုံးနှုံးကိုကျွန်တော်ရဲ့ဘဝမှာဆိုရင်အချိန်ကြီးပေါင်း6000နဲ့မကတုံ့နှုံးခဲ့ကြတာဖြစ်ပါတယ်ဒါပေမဲ့နိုင်ငံဆိုတဲ့ဘဝရမှာဘယ်လိုမျိုးအသေးပေရှိလဲနိုင်ငံတကာနိုင်ငံဖြစ်ဖို့ဘယ်လိုမျိုးအချက်လက်တွေလိုအပ်မလဲဆိုတာကိုတော့ကျွန်တော်တို့တည်တည်ကြာပြသခဲ့ကြပါဘူးဒါကြောင့်မလို့ဒီဗီဒီယိုမှာတော့ကျွန်တော်တို့ကနိုင်ငံတကာနိုင်ငံဖြစ်ဖို့ဘယ်လိုမျိုးအချက်တွေလိုအပ်လဲဆိုတာနဲ့ပတ်သက်ပြီးတော့တင်ပြသွားမှာဖြစ်ပါတယ်။နိုင်ငံတကာနိုင်ငံဖြစ်ဖို့အတွက်ဆိုရင်တော့ population လူဦးရေ territory နယ်မြေပိုင်းနဲ့ government အစိုးရနဲ့ sovereignty ဆိုတဲ့အချုပ်ချာအာဏာဆိုပြီးအချက်၄ချက်ရှိရမယ်လို့ပညာရေးပိုင်းဆိုင်ရာအရပြောဆိုကြပါတယ်။ဒီအချက်၄ချက်ကိုတစ်ချက်ချင်းစီလိုက်ရှင်းပြပေးသွားပါမယ်။ပထမဆုံးတစ်ချက်ကတော့အားလုံးလည်းတွေးမိလောက်ကြမယ်လို့ထင်ပါတယ်။ဒီနိုင်ငံမှာနေထိုင်ကြတဲ့ပြည်သူလူထုပဲဖြစ်ပါတယ်။နိုင်ငံတကာနိုင်ငံဖြစ်ဖို့အတွက်အခြေချနေထိုင်တဲ့လူ့ရည်မြင့်မားဖြစ်ရမယ်ဆိုပြီးတော့သတ်မှတ်ပြဋ္ဌာန်းထားတာမျိုးတော့မရှိပါဘူး။ဒီလိုသတ်မှတ်ပြဋ္ဌာန်းထားခြင်းမရှိတာကိုကျွန်တော်ဥမာလေးနှစ်ခုနဲ့မြင်သာအောင်ပြချင်ပါတယ်။ဒါကတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေနဲ့မဆိုင်ကြတဲ့တရုတ်နိုင်ငံပဲဖြစ်ပါတယ်။တရုတ်နိုင်ငံကဆိုရင်အာရှတိုက်မှာဒုတိယမြောက်နေပြည်တော်ဧရိယာအခြေဝန်ဆုံးနိုင်ငံဖြစ်တယ်လို့လူ့ရည်1ဘီလီယံကျော်ရှိတဲ့အတွက်ကြောင့်မလို့လူ့ရည်မြင့်ပြတဲ့နိုင်ငံတစ်နိုင်ငံလေးဖြစ်ပါတယ်။ကိုဆက်လက်ပြီးတော့မိတ်ဆက်ပီကင်းတဲ့နိုင်ငံတစ်ခုရှိပါသေးတယ်။အဲဒီနိုင်ငံကတော့ဗတ်တီကန်စီးစိတ်လို့ခေါ်တဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ဗတ်တီကန်စီးစိတ်ဟာဆိုရင်ပုံရံမင်းကြီးရဲ့နေထိုင်ရာနေရာအဖြစ်ထင်ရှားတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်။ဗတ်တီကန်စီးစိတ်ကတကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။သူ့ရဲ့နေမြေဧရိယာက49ဟက်တာပဲရှိတဲ့အတွက်ကြောင့်မလို့ကမ္ဘာပေါ်မှာနေမြေဧရိယာအချင်းဆုံးနိုင်ငံတစ်ခုအဖြစ်သတ်မှတ်ခြင်းခံထားရပြီးတော့လူ့ရည်အားဖြင့်လည်းတထောင်ဝန်းကျင်ငန်းရှိတဲ့အတွက်ကြောင့်မလို့ကမ္ဘာပေါ်မှာလူ့ရည်အနည်းဆုံးနိုင်ငံဖြစ်ပါတယ်။ဒါကြောင့်မလို့ Vatican City State အကြောင်းကိုလည်းအခြေတဝက်ဆက်လက်ပြီးတော့ရှာဖွေလေ့လာဖို့အတွက်လည်းတိုက်တွန်းနေပါတယ်။နိုင်ငံတကာနိုင်ငံဖြစ်ဖို့အတွက်လူ့ရည်နေတာများတာနဲ့ကမတက်ဆိုင်ပါဘူး။ Vatican City State လိုမျိုးလူ့ရည်တထောင်ရှိရင်လည်းနိုင်ငံတကာနိုင်ငံဖြစ်ပါတယ်။ China လိုလူ့ရည် 1 billion ရှိရဆိုရင်လည်းဒါကနိုင်ငံတကာနိုင်ငံဖြစ်နိုင်ပါတယ်။ဒါပေမဲ့ကျွန်တော်လိုအပ်တဲ့အချက်တစ်ချက်ကတော့ဒီမှာနေတဲ့ပြည်သူလူတွေကဒီနိုင်ငံမှာအခြေချနေထိုင်တဲ့ပြည်သူတွေဖြစ်ဖို့အတွက်လိုအပ်ပါတယ်။ဆိုတော့ဒါမှဆိုရင်တော့အခြေချနေထိုင်တဲ့ပြည်သူတွေရှိတဲ့ data တခု၊နည်းမြေတခုကိုတော့ကျွန်တော်တွေကနိုင်ငံတခုအဖြစ်သတ်မှတ်လို့ရတာမျိုးပဲဖြစ်ပါတယ်။နောက်ထပ်နိုင်ငံတစ်နိုင်ငံဖြစ်ဖို့အတွက်လိုအပ်ချက်တခုကတော့နည်းမြေပိုင်နဲ့ပဲဖြစ်ပါတယ်။နည်းမြေပိုင်နဲ့လို့ပြောလိုက်ပြီးဆိုရင်တရုတ်၊အိန္ဒိယ၊အမေရိကန်အစရှိတဲ့နိုင်ငံကြီးတွေလိုနည်းမြေဧရိယာခြေဝန်းရမယ်လို့ဆိုလိုတာတော့မဟုတ်ပါဘူး။ Vatican City State တို့၊စင်ကာပူတို့လိုမျိုးနည်းမြေဧရိယာကြီးမြောင်းနေဆိုရင်တော့မှဒါကိုနိုင်ငံတခုအဖြစ်ကျွန်တော်တို့ကသတ်မှတ်လို့ရပါပြီ။လိုအပ်ချက်ကတခုလည်းရှိပါတယ်။ဒါကတော့တိတိကျကျသတ်မှတ်ပြဋ္ဌာန်းထားတဲ့နယ်နိမိတ်ရှိဖို့အတွက်ပဲဖြစ်ပါတယ်။နယ်နိမိတ်ဟာတိတိကျကျသတ်မှတ်ထားရမယ်။တခြားသောနိုင်ငံတွေနဲ့အငင်းဖွားမှုတွေရှိနေလို့တော့မရပါဘူး။နောက်ထပ်လိုအပ်ချက်တခုကတော့ပြည်သူတွေကနေရွေးကောက်တင်မြောက်ထားတဲ့အစိုးရပဲဖြစ်ပါတယ်။ဒီအစိုးရကဒီမိုကရေစီညီကျသို့မဟုတ်ပြည်သူတွေကနေပြီးတော့သဘောဆန္ဒနဲ့အညီရွေးကောက်တင်မြောက်ထားတဲ့အစိုးရတည်းရဲ့ဖြစ်ဖို့အတွက်ကတော့တကယ်ကိုအရေးကြီးတဲ့အချက်ပဲဖြစ်ပါတယ်။နောက်ဆုံး၄ခုမြောက်အချက်ကတော့ sovereignty လို့ခေါ်တဲ့အချုပ်ချာအာဏာပဲဖြစ်ပါတယ်။အချုပ်ချာအာဏာကိုတော့ကျွန်တော်နှစ်ပိုင်းပိုင်းပြီးတော့ပြောချင်ပါတယ်။ပထမတစ်ပိုင်းကတော့ပြည်တွင်းအချုပ်ချာအာဏာဖြစ်ပြီးတော့နောက်တစ်ပိုင်းကတော့ပြည်ပအချုပ်ချာအာဏာဖြစ်ပါတယ်။ပြည်တွင်းအချုပ်ချာအာဏာဆိုတာကတော့ဒီပြည်တွင်းမှာရှိတဲ့လုံခြုံရေးရာကိစ္စရပ်တွေပြည်တွင်းမှာရှိတဲ့တရားရေးရာကိစ္စရပ်တွေမှာဆိုရင်ဒီနိုင်ငံမှာရှိတဲ့အစိုးရအဖွဲ့အစည်းစင်စင်ကနေပြီးတော့လူလလနဲ့စီမံခန့်ခွဲနိုင်တာမျိုးကိုဆိုလိုချင်တာဖြစ်ပါတယ်။ဒီကနေ့ဆိုပါခြင်းဒီပြည်ပအချုပ်ချာအာဏာဟာဆိုရင်ပြည်နိုင်ငံတကာရည်ရွယ်ကိစ္စရပ်တွေမှာဆိုရင်နိုင်ငံတကာနိုင်ငံအနေနဲ့လွတ်လပ်လပ်ပါဝင်ဆောင်ရွက်နိုင်တာမိမိတို့ရဲ့အမြင်တွေကိုပုံပွင့်လင်းလင်းဖော်ထုတ်နိုင်တာမျိုးကိုဆိုလိုချင်တာဖြစ်ပါတယ်။နိုင်ငံတကာရည်ရွယ်ကိစ္စရပ်တွေတင်လာတွေရှိလာပြီဆိုရင်မိမိရဲ့အထင်အမြင်ယူဆချက်တွေမိမိတို့ရဲ့ရည်တည်ချက်တွေကိုဖော်ထုတ်နိုင်ခွင့်ရှိတယ်။နိုင်ငံတကာစက်ခုံပေါ်မှာမိမိကနိုင်ငံတကာနိုင်ငံအဖြစ်လွတ်လပ်စွာပါဝင်နိုင်ခွင့်ရှိရာကိုကျွန်တော်တို့ကပြည်ပအချုပ်ချာအာဏာလို့သတ်မှတ်ကြတာဖြစ်ပါတယ်။ဒီနိုင်ငံကတခြားသောနိုင်ငံတွေရဲ့လွှမ်းမိုးမှုတွေမရှိဘူး။နိုင်ငံတစ်ခုရဲ့ကိုလိုနီပြည်မှုသို့မဟုတ်နိုင်ငံတစ်ခုရဲ့ဩဇာအာဏာလွှမ်းမိုးမှုလည်းအောင်မှာမရှိဘူးဆိုရင်ဒါသည်ပြည်ပအချုပ်ချာအာဏာ external sovereignty ရှိရာဖြစ်ပါတယ်။ဒီချက်လေးချက်ပြင်နိုင်ငံတကာနိုင်ငံဖြစ်ဖို့နောက်ထပ်လိုအပ်ချက်တစ်ခုရှိပါသေးတယ်။အဲ့ဒါကတော့ constitution လို့ခေါ်တဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပဲဖြစ်ပါတယ်။နိုင်ငံတကာနိုင်ငံမှာဆိုရင်
စာအုပ်ထုတ်ထဲမှာရေးသားပြထန်ထားတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေသို့မဟုတ်စာအုပ်များစွာမှာရေးသားပြထန်ထားတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရှိဖို့အတွက်လိုအပ်ပါတယ်။ဒါမှလည်းပြည်သူတွေကိုစားနိုင်ငံကိုအုပ်ချုပ်တဲ့အစိုးရတွေအနေနဲ့စီမင်းဥပဒေတွေအတိုင်းအုပ်ချုပ်နိုင်မှာဖြစ်ပြီးတော့စီမင်းဥပဒေတွေကိုအလွဲသုံးစားပြုလုပ်တဲ့အာဏာရှင်စနစ်တွေလည်းပေါ်ပေါက်မလာဖို့အတွက်ဟန်တားနိုင်ပြီးသားလည်းဖြစ်မှာဖြစ်ပါတယ်။ဒီဗီဒီယိုမှာတော့နောက်ဆုံးပြည့်စွက်ခြင်းနဲ့အချက်တစ်ချက်ပဲရှိပါတော့တယ်။ဒါကတော့နိုင်ငံတကာရဲ့အသိမှတ်ပြုခြင်းပဲဖြစ်ပါတယ်။နိုင်ငံတကာကိုခြားသောကမ္ဘာနိုင်ငံအသီးသီးကနေပြီးတော့လွတ်လပ်တဲ့နိုင်ငံတစ်ခုအဖြစ်အသိမှတ်ပြုပေးဖို့ဆိုတာကဒီအဲ့ဒီမျက်မှောက်ကနေ21ရာစုမှာတကယ်ကိုအရေးကြီးတဲ့အချက်တစ်ချက်အနေနဲ့ရှိနေတာပဲဖြစ်ပါတယ်။နိုင်ငံတကာကိုကမ္ဘာနိုင်ငံအသီးသီးကနေပြီးတော့လွတ်လပ်တဲ့နိုင်ငံတစ်ခုလွတ်လပ်တဲ့အစိုးရတစ်ခုတရားမျှတတဲ့အစိုးရတစ်ခုအဖြစ်အသိမှတ်ပြုပေးဖို့အတွက်လိုအပ်ပါတယ်။ဒီလိုမျိုးအသိမှတ်ပြုပေးမှုရှိမှလာရင်လည်းကုန်စည်တွေယင်းနှမြုံနယ်မှုတွေကနိုင်ငံတကာကနေရလာမှာမျိုးဖြစ်ပါတယ်ဒီတော့ကြောင့်မလို့နိုင်ငံတကာနိုင်ငံဖြစ်ဖို့အတွက်ဆိုရင်တော့အထက်ဖော်ပြပါအချက်တည်းအားလုံးပြည့်စုံဖို့အတွက်လိုအပ်ပါတယ်ဆိုတော့ဒီနေ့ဗီဒီယိုလေးကိုတော့လောက်နေပဲရှင်းချင်ပါတယ်အားလုံးကိုနောက်ဗီဒီယိုတွေမှာပြပါမယ်